The program the RGB channel 3 ခုကိုတစ်ခုချင်းစီခွဲပြီးကြည့်တာပါအမှထူးခြားချက်ကလေးတွေမြင်ရပါလိမ့်မယ်ထူးခြားချက်ဆိုတာကတော့ကျွန်တော်အခု blue အပြရောင်စဝိုင်းပုံစံလေးတစ်ခုကိုဆွဲပြီးတော့ကျွန်တော်အခု red channel ရဲ့ green channel ရဲ့ blue channel ရဲ့ channel 3 ခုကိုကျွန်တော်တစ်ခုချင်းစီ I'm show နဲ့ကျွန်တော်ကြည့်မယ် program ကို run ကြည့်မယ်ကျွန်တော်ဆွဲတာပုံကတော့တော်ကြည့်သွားတယ်ဒါပေမဲ့ program run ကြည့်မယ်ဆိုလို့ရှိရင်ဒါဆိုရင်ကျွန်တော် RGB ပုံမှန် color နဲ့ကြည့်တာပေါ့နော်ကဲကျွန်တော်တို့ split လုပ်ထားတဲ့ channel တစ်ခုချင်းစီ red channel နဲ့ကြည့်မယ်ဆိုရင်ဒီလိုအမဲရောင်မြင်နေရတယ် dark ဖြစ်တဲ့ပမာဏတော့မတူဘူးเนาะ green ကပို့ပြီးတော့နှစ်တောင်ရှိတယ်ဒါပေမဲ့ဒီမှာ blue channel မှာတော့ဘာမှမပေါ်ဘူးအဖြူရောင်ဖြစ်နေလို့ပါ blue channel မှာဘာမှမပေါ်ဘူးဆိုတော့ဟုတ်ပြီကျွန်တော်တို့နောက်ထပ်အနီရောင်စဝိုင်းပုံလေးတစ်ပုံကိုတက်ကြည့်မယ်အနီရောင်စဝိုင်းတော့ကျွန်တော်ရဲ့ folder တွေက red ဆိုတဲ့ file ရှိပြီးသားဖြစ်ပါလိမ့်မယ်ဂျီပတ်နဲ့ဆွဲထားတယ်အခုကျွန်တော်နောက်တစ်ခါထပ် run ခါကြတော့လေဒီမှာလည်းကျွန်တော်တို့ကြည့်အောင်ဒါ RGB မှာဆိုရင် color ပေါ်တယ်သူ red မှာဆိုရင် color မပေါ်ဘူးဘာဖြစ်လို့လဲဆိုတော့အဖြူရောင်ဖြစ်နေတော့ပါ channel နှစ်ခုမှာဆိုရင်တော့အရောင်ပေါ်ပါတယ် dark ဖြစ်တဲ့အရောင်တစ်ခုနဲ့တစ်ခုတော့မတူတော့ပါဘူး green နဲ့ blue channel ပါကဲအဲ့တော့နောက်ထပ် green ဆိုတဲ့အစိမ်းရောင် circle တစ်ခုကိုကျွန်တော်တို့ကြည့်အောင်ဆေးရောင် circle တစ်ခုကိုလည်း run တဲ့အချိန်မှာ RGB မှာပေါ်တယ်သူရဲ့ green မှာမပေါ်ဘူးကျန်တဲ့နေရာနှစ်ခုမှာအမဲအနေနဲ့ grayscale အနေနဲ့အမဲအနေနဲ့ပေါ်ပါတယ်ဒါကမူရင်းပုံတစ်ပုံနဲ့က BGR channel 3ခုရှိတဲ့အချိန်မှာ file 3နဲ့ခွဲလိုက်တာပါ2ဆိုတော့ BGR ဆိုတော့ red channel ကိုယူမယ်ဆိုတဲ့သဘောပါ1ဆိုတော့ BG ဆိုတော့ green ကိုယူမယ်သဘောပါ0ဆိုတော့ကတော့ black blue ကိုယူမယ်သဘောပါနောက်ပြီးတော့ကျွန်တော် color space ကိုနည်းနည်းဆက်မရှင်းပြခင်ကျွန်တော် feature ဆိုတာလေးကိုရှင်းပြမယ်ပုံတစ်ပုံမှာ feature တွေပါတယ်ဆိုတာ image processing ဒါမှမဟုတ်ရင် computer vision AI နဲ့ပတ်သက်တဲ့ဟာတွေတော်လို့ရှိရင်ဥပမာ face detection လုပ်တဲ့အခါကျ highlight feature တို့အဲ့လို half eye face တို့အစသဖြင့် feature ဆိုတဲ့ဟာတွေခဏခဏပေါ်ပါလိမ့်မယ်feature ဆိုတော့ပါလေ feature ဆိုတာကတော့ကျွန်တော်တို့မျက်စိနဲ့မြင်လို့ရတယ်သူကိုတခြားအရာဝတ္ထုတစ်ခုရဲ့နောက်အခြားအရာဝတ္ထုတစ်ခုရဲ့နောက်အရာဝတ္ထုတစ်ခုရဲ့ဘယ်လိုဆက်နေတယ်လဲဆိုတာမျက်စိနဲ့မြင်လို့ရတယ်ဒီဘယ်လိုပြောမလဲအရေးအကြောင်းလို့ပြောလို့ရတယ် object တစ်ခုကိုထင်ကနေမြင်စေတဲ့ဟာပေါ့နော်နောက်ထပ် object background မှာပဲဖြစ်ဖြစ်တခြား object တစ်ခုနဲ့ဆက်နေတာပဲဖြစ်ဖြစ်တင်လာတာပဲဖြစ်ဖြစ်မြင်လို့ရတဲ့ဟာမျိုးကို feature လို့ခေါ်တယ်အခုနောက်ထပ်သင်ခန်းစာနည်းနည်းလေးဆက်ပါအောင်မယ်robotics ကိုလေ့လာရင် computer vision ကိုလေ့လာတဲ့အချိန်မှာ color space အကြောင်းနည်းနည်းပြောခဲ့တယ်အခုတစ်ခါ color space အကြောင်းနောက်တစ်ခါကျွန်တော်ထပ်ပြောမှာဖြစ်တယ်ဒီတစ်ခါထပ်ပြောဖို့အတွက်တော့ကျွန်တော်တို့ coordinate system တွေနဲ့ပတ်သက်ပြီးတော့နှိုင်းယှဉ်ပြီးတော့ပြောမယ်ပထမဆုံးကျွန်တော် coordinate system Cartesian coordinate system အတွက် x y z ခွင့်ရိုး3ခုကိုကျွန်တော်ဆွဲလိုက်မယ်ဒါကအထက်တန်းမှာသင်တဲ့အတိုင်းပဲ x y နဲ့နောက်တစ်ခုကဒါ z ပေါ့နော်ဒါမှကျွန်တော်တို့က point to point ရှိမယ်ဒီ Cartesian coordinate မှာ point to point ရှိမယ်ဆိုကြပါစို့ဒါက point to point နော် point to point ရှိမယ် point 8 point ကိုကျွန်တော်တို့ကပြချင်လို့ရှိရင် x နဲ့ y နဲ့ထည့်မယ်အဲ့တော့ x ဒီဟောဒီမှာ x အကွာအဝေးဖြစ်တယ် y ဒီဒီမှာ y အကွာအဝေးဖြစ်တယ်နော် y အကွာအဝေးဆိုဥမာ x အကွာအဝေးက x กว่า with 3 y က 5ပဲဆိုကြပါစို့အခုကျွန်တော်တို့ရဲ့ဟိုသွားချင်တဲ့ point က z coordinate 2 unit လောက်မှာရှိမယ်ဆိုရင် z က order မှာဆိုရင်ဒါက z ပေါ့နော်ဒါ z ဆိုတော့ဒါက 2 unit 2ပေါ့နော်အဲ့ခါကျတော့ကျွန်တော်တို့ဒါကို Cartesian coordinate စနစ်မှာဘယ်လိုပြရမလဲဆိုတော့ x y နဲ့ z 3 dimensional နဲ့ပြမယ်အဲ့တော့ x y z ဆို x y z တန်ဖိုးကကျွန်တော်တို့မှာရှိပြီးသား x က3 y က5 z က
2ဆိုတော့ဒါ Cartesian coordinates နဲ့ပြတာအဲ့လိုပဲကျွန်တော်တို့ကဒီအမှတ်ကိုပဲဒီအမှတ်ကလေးကိုပဲဒီမှတ်က point P လို့ဆိုကြပါစို့နော် P လို့ဆိုကြပါစို့ဒီအမှတ်ကိုပဲကျွန်တော်တို့တခြား coordinates နဲ့တင်ပြလို့ရတယ်cylinder ပုံစံပြလို့ရတယ် spherical စဝိုင်းပုံစံပြလို့ရတယ် cylindrical coordinate system နဲ့ပြမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာတောင်းဖြတ်မြင်လေးတွေဆွဲလိုက်မယ်တောင်းဖြတ်မြင်ဆိုဒီ point ကိုကျွန်တော်တို့အခုတောင်းဖြတ်မြင်တစ်ခုဆွဲလိုက်မယ်အဲ့ဒါဆိုရင်ဒီမှာ theta ဆိုတဲ့ degree တန်ဖိုးတစ်ခုကိုထည့်ပြီးလို့ရမယ်နောက်တော့ဒီရဲ့အတောင်းမှန်ကန်အနာကို r လို့သတ်မှတ်လိုက်မယ်ဒါဆိုရင်ဒီဟာကိုကျွန်တော်တို့ဘယ်လိုပြမလဲဆိုတော့ theta တန်ဖိုးရဲ့ r ရဲ့ပြီးတော့ z ရဲ့ထည့်ပြီးလိုက်ရင်ဒါဒီ cylinder coordinate စနစ်ဖြစ်တယ် cylinder coordinate စနစ်ကိုပြောင်းလို့ရတယ်ဒီမှာ theta ရဲ့ r ရဲ့ရှိနေပြီဆိုတော့ဒီမှာကျွန်တော် unit တွေလည်းရှိနေပြီဆိုတော့တွက်ကြည့်လို့ရတယ်ဒီလိုလေကျွန်တော်တွက်ကြည့်တာတော့ theta အတွက်က31 degree နီးပါးလောက်ရမယ်နောက်တစ်ခါကျတော့ radius အတွက်ကတော့ 5.8 လောက်ရမယ်z ကတော့အတူတူပေါ့နော်2 unit မြင်တာဟုတ်ပြီဒါဆိုရင်ကျွန်တော်တို့နောက် spherical စနစ်ကိုပြမယ်ဆိုလို့ရှိရင်ဘယ်လိုပြမလဲဒါဆိုလဲလွယ်တယ်ဒါဆိုရင်နောက်ထပ် line တစ် line ဆွဲမယ်နောက်တစ် line ကျွန်တော်တို့ဒီအပေါ်က point P ရှိတဲ့နေရာကိုတန်းပြီးတော့ဆွဲလိုက်မယ် point P ရှိတဲ့နေရာကို line တစ် line ရှိတယ်လို့ဆိုကြပါဘူးအဲ့ဒါဆိုရင် point P ကိုသွားတယ်ဒီခါက r ဖြစ်မယ်သူ့ကိုတော့ကျွန်တော်တို့ r2 လို့ယူလိုက်မယ်R2 ယူလိုက်မယ်ပြီးတဲ့ခါကျတော့ R2 နော် R2 ပြီးတဲ့ခါကျတော့သူ့ရဲ့ degree ကိုကျွန်တော်တို့က find ဖြစ်တစ်ခုပေးလိုက်မယ်ဒါဆိုရင်ဒီ spherical စနစ်ကိုလည်းဘယ်လိုပြလို့ရလဲဆိုတော့ find 2ရဲ့ r ရဲ့ပြီးတော့ theta ရဲ့ပြလို့ရတယ် theta တန်ဖိုးကတော့ခုနကတီးပြီးသားပဲဖြစ်တယ်နောက်အခုထပ်ထည့်ရမှာဒီ R2 ကိုတွက်ကြည့်ရမယ်ပြီးတော့ fine ကိုတွက်ကြည့်ရမယ်ဒါဆိုရင်တော့ coordinate နဲ့မှာ Cartesian စနစ်ကြီးရယ်ပြီးတော့ cylinder စနစ်ရယ်ပြီးတော့ spherical စနစ်ရယ်ဒီစနစ်၃ခုကိုပြောင်းလို့လွယ်လွယ်ကူရတယ်အဲ့လိုပဲအခုဒါကတော့ coordinate စနစ်ကို computer vision ပြရင်လည်း coordinate စနစ်ကိုဘယ်လိုပြောင်းသလဲဆိုတဲ့ဟာလေးကိုနမူနာပြတာဖြစ်တယ်ဒါမှ color space အကြောင်းကိုနည်းငယ်ပြောတဲ့ခါကျရင်ပို့ပြီးတော့ရှင်းအောင်လို့အဲ့လိုပဲ color space ကိုလည်းကျွန်တော်တို့ဒီမှာကျွန်တော်တို့ပထမ computer vision မှာ color space ကိုတွက်တဲ့နေရာမှာကျွန်တော်တို့ color BGR RGB ဆိုပြီးတော့ကျွန်တော်တို့3 channel နဲ့ကျွန်တော်တို့ကြည့်ခဲ့တယ်3 channel ဆိုတော့အခုကျွန်တော်တို့ coordinate 3ခုဆွဲလိုက်မယ် color color ဆို sorry ပုံဆွဲမတော်ပြန်နောက်တစ်ခေါက်ထပ်ဆွဲဒါဆိုရင်ဒီပုံမှာဆိုရင် color BGR ကိုကြည့်မယ်ဆိုရင်ဒီကောင်ဒီ z axis နဲ့တူတယ်သူဒီ b ပဲထားပါတော့เนาะဒါဒီ r ပဲထားပါတော့ BGR เนาะဒါဒီခုနကလို့ Cartesian စနစ်နဲ့တူတယ်ဆိုတော့ကျွန်တော်တို့က color တန်ဖိုးတွေကိုပြီးတဲ့အချိန်မှာဒီအတိုင်းပဲသူက R တန်ဖိုး green တန်ဖိုး blue တန်ဖိုးဆိုပြီး color တွေကိုသွားတာဖြစ်တယ်အဲ့လိုပဲကျွန်တော်တို့တခြား coordinate စနစ်ကို cylinder ပုံစံပြောင်းလို့ရတယ် coordinate စနစ်မှာပြီးတော့ စဝိုင်းပုံစံပြောင်းလို့ရတယ် cylinder ပုံစံကိုပြောင်းတဲ့နေရာမှာကျွန်တော်တို့လိုချင်တဲ့ point တစ် point ကဒီမှာ BGR နဲ့ပြီးတာဒါ color အရောင်တစ်ခုပေါ့ဗျာနော်ကျွန်တော်တို့က B ဘလောက် G ဘလောက် R ဘလောက်ဆိုပြီး color အရောင်တစ်ခုဖြစ်လာအခုလိုပဲကျွန်တော်တို့ HSV ကိုကြည့်မယ်ဆိုလို့ရှိရင် HSV ဆိုတော့ HSV huge saturation ရဲ့ value ရပါ HSV မှာ color တန်ဖိုးကိုပြောတာ H နဲ့ S ကပြောတယ် value ကတော့ brightness ကိုပြောတယ်เนาะ brightness BRIGHT brightness ကိုပြောတယ်အဲ့လိုပဲ HSV ဒီလဲခုနကလိုပဲဒီ space မှာဆိုလို့ရှိရင်ကျွန်တော်တို့ခုနတောင်းဖြတ်တစ်ခုဆွဲသလိုပဲတောင်းဖြတ်တစ်ခုဆွဲလိုက်မယ် cylinder ပုံစံမှာတောင်းဖြတ်တစ်ခုဆွဲသလိုပဲဆွဲလိုက်မယ်ကျွန်တော်တို့က BAGR တွေနဲ့3 color ခုနကဟို
ကျွန်တော်တို့ပထမဆုံး Cartesian coordinate စနစ်မှာပြောသလို BDG တွေ R နဲ့မပြောတော့ဘူးတောင်းဖြတ်တစ်ခုလှန်ဆွဲလိုက်တယ်အဲ့တော့ဒီမှာ degree တစ်ခုပေါ်လာမယ် degree တစ်ခုပေါ်လာမယ်အဲ့ degree ဒါလင်းဒီမှာကျွန်တော်တို့ဒီကောင်က h ဖြစ်တယ်ခုနတော့ဒီမှာ HSV color က cylinder ပုံစံလိုပဲ h လဲသွားတဲ့ degree က h ဖြစ်မယ်ပြီးတော့ဒီ hypotenuse ဒီကောင်တောင်းမှန်ကလေးက s ဖြစ်မယ် value ကတော့ဟောဒီမှာမြင်မယ်ဒါကတော့ HSV ပေါ့ကဲတကယ်မှနောက်တစ်မျိုးရှိသေးတယ် HSV မဟုတ်ဘဲနဲ့နောက်တစ်ခုကတော့ YUV ဖြစ်တယ် YUV လည်းအဲ့လိုပဲ YUV က Y ရဲ့ U ရဲ့ V ရဲ့ YUV ကနာမည်ကတော့ဘာကာလာသတ်မှတ်ချက်ဘာအတိတ်ပဲမှမရှိပါဘူးအဓိက YUV မှာ Y ဒီ brightness ဖြစ်တယ် U နဲ့ V နဲ့ဒီ color တန်ဖိုးဖြစ်ပါ U နဲ့ V နဲ့ဒီ color တန်ဖိုးဖြစ်တယ်အဲ့တော့ YUV ကိုဘယ်လိုသတ်မှတ်လဲဆိုတော့ခုန spherical ပုံစံအတိုင်းပဲသတ်မှတ်တယ် spherical ပုံစံအတိုင်းပဲသတ်မှတ်တယ်ဟောဒီကောင်ဒီ U ဖြစ်တယ်ပထမတန်ဖိုးဒီ U ဖြစ်တယ်နောက်တစ်ခုကကျွန်တော်တို့ဒီအပေါ်ဒီ Z နေရာအတိုင်းကိုတန်းပြီးတော့နောက်ထပ်တောင်းဖြတ်တစ်ခုထပ်ဆွဲမယ်အဲ့တော့ဒီအပေါ်တက်သွားတဲ့ angle လေးဒီ V ဖြစ်တယ်เนาะ U နဲ့ V နဲ့ဒီနှစ်ခုဒီ color တန်ဖိုးဖြစ်တယ် brightness ကိုဘယ်ကကြည့်လဲဆိုတော့ brightness ကိုဒီကောင်ဒီနောက် R ဖြစ်လာတဲ့အသစ်ကို Y လို့သတ်မှတ်တယ်ဒီလိုပဲ color သတ်မှတ်ပုံကတော့ဒီ color ပဲဒါပေမဲ့ကျွန်တော် HSV နဲ့ပြောလဲရတယ် YUV နဲ့ပြောလဲရတယ် BGR နဲ့ပြောလဲရတယ်ဒီကျွန်တော်အခြေခံသင်ခန်းစာတွေမှာတော့ BGR RGB ဒါတွေကိုပဲအသုံးပြုမှာဖြစ်တယ်ဒါကတော့ coordinate system ဒီပြောင်းလဲသလိုပဲ coordinate system တွေတစ်ခုနဲ့တစ်ခုဆက်သလိုပဲ Cartesian တို့နောက်တော့ cylinder တို့နောက်တော့ spherical system တွေတစ်ခုနဲ့တစ်ခုဆက်သလိုပဲဒီ color space တွေကလည်းဒီတစ်ခုနဲ့တစ်ခုဆက်တယ်သူကတိုင်းတာတဲ့ပုံစံရတာပေါ်ပြမှုကွဲပြားတယ်အတိတ်ပဲတော့ဒီဟာပဲဆိုတော့ကိုပြောချင်တာပဲဖြစ်တယ်ကျေးဇူးတင်ပါတယ်